ားလုံးကိုယေရှုနာမနဲ့မင်္ဂလာပါလို့နှုတ်ဆက်တတ်လိုက်ပါမယ်။တို့ Dream Ministry International အနေနဲ့သင်တို့ကိုကောင်းချီးမင်္ဂလာဆောင်လာပါမယ်။အဲ့ဒါကတော့ဖခင်ခင်ရဲ့မျက်မှောက်တွေကနေစီးထွက်လာတဲ့အသက်တော်ချင်းနေတဲ့အတူသူ့ဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုကိုးကွယ်မဲ့ Wash Night ဖြစ်ပါတယ်။ချင်းမိုင်မှာရှိကြတဲ့မိသားစုဝင်တွေအနေနဲ့ကလည်း Western Home မှာလာရောက်ပါဝင်နိုင်လို့ On Site မှာမပါဝင်နိုင်တဲ့မိသားစုအဝင်တွေအနေနဲ့ကလည်းတို့ Social Platform များဖြစ်ကြတဲ့Zoom, YouTube, Facebook တို့ကနေမေလ31ရက်နေ့လာမဲ့တောက်ကြနေမှာထိုင်းစံတော်ချိန်ညနေ9နာရီမြမစံတော်ချိန်ညနေ6နာရီခွဲတော့မှာ live စတင်သွားမှာဖြစ်ပါတယ်။ဒီ worship night မှာဖျားခင်ကြီးမားစွာအသွင်ပြုနေတဲ့ဆရာ David လာဆရာကင်းမောင်တို့ကပါဝင်သွားမှာဖြစ်လို့လုံးဝလက်လက်မခံနိုင်တဲ့ညညဖြစ်တယ်။ဖျားသခင်ရဲ့မျက်မှောက်တော်ကိုအထူးခံစားခြင်းတော့ဖြစ်ဒီ worship night ကသင်တို့အတွက်ဖြစ်တယ်။အားလုံးပဲ worship night မှာပြန်လည်ဆုံတွေ့ကြမယ်။See you guys. You are blessed.